ဒီကျမဆိုရင် auto chain ဥစ္စာ48မျိုးပါဒါဒီ basis အောက်မှာရှိတဲ့ဥစ္စာ48မျိုးဟောအများကြီးပါတယ် fashion ဒါ basic အဲ့ဒီမှာ fashion ကထပ်ရှိတယ်ကြည့်ဒီမှာ curtain ဆိုပြီးရှိတယ် curtain ဆိုရင် curtain ပုံစံမျိုးတော့ light ကပိတ်တဲ့ပုံစံမျိုးပေါ့နော် curtain ပုံစံမျိုးအမှန်အဆုံရှိတယ်အဲ့မှာဘယ်နှမျိုးရှိလဲဆိုအဲ့မှာအမျိုး20ရှိတယ်ကြည့်ဟုတ်မျိုးနဲ့အဲ့တမျိုးဆိုအဲ့တမျိုးပဲသူချိန်ထားလို့ရတယ်ဗျ။ဟော RGB open ဒါ RGB ဆိုအကြောင်း300သူတွားလိုက်မယ်နော်။အားရှိတယ်ပြီးရင် trans ဆိုပြီးတော့တမျိုးရှိတယ်။အဲ့ဒီမှာဆိုရင်28ခု19 20 20ခုပေါ့20မျိုးပါ။20မျိုးပါနော်။ပြီးရင် water water ဆိုရင်ရေဆင်းနေတဲ့ပုံစံမျိုးတွေစုံရတယ်ဗျ။အသေးစိတ်အကုန်ချိန်လို့ရဗဲအယောင်ဘယ်လိုသွားခြင်းလဲဒီဘက်သွားခြင်းလားဟိုဘက်သွားခြင်းလားအဲ့ဒါအစားချိန်လို့ရတယ်ဗျအရင်အမှုစိတ်နိုင်လို့ဒါ flow ဟာ flow ဖြစ်နေတာဗောနဟိုဘက်ဒီဘက်ဟိုဘက်ဒီဘက်အစုံရှိတယ်ဗျတေးတေးဆိုတော့မှိန်သွားမယ်ဗျဒါညာလေးကမှိန်နေတယ်ဒါအမီလေးကမှိန်နေတဲ့ပုံစံမျိုးအဲ့လိုအသေးစိတ်အစားအကုန်လုံးလို့ရတယ်ဒီ run အဲ့တော့ပြေးတာပေါ့အဲ့တော့ပဲ speed chain လို့ရတယ်အဲ့တော့အသေးပြေးမှာအဲကော်ဘောဖြည်းဖြည်းလေးဆိုလည်းရတယ်ဖြည်းဖြည်းတုံးချင်းပုံမှန်ဆိုရင်ပုံမှန်ပေါ့နော်ဒီကားတော့ဘယ်လိုပြင်းကျင်လဲဘယ်နည်းအောင်ပြေးကျင်လဲဒီလိုအတုံးမှပြေးကျင်လာရတယ်ပြေးမပြေး run back ဒါတော့ခုဘက်ကနေပြန်လာတာပေါ့ running back နော် okay အဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဒါတော့ဒီအပေါ်မှာဒါကုန်သွားပြီဗျဒီကောင်ကနှစ်မျိုးရှိတယ်3 4 5 6 9 9မျိုးပေါ့ run back ဒီ9မျိုးရှိတယ်နော်ဒါကစားပုံကစားနည်းဒီကောင်ကျွန်တော် music ဆိုတာရှိတယ်ဒီအကဲကျွန်တော် phone နဲ့က music နဲ့တည်းသူကချိန်လို့ရတယ်သူကဒါ asset အတန်အောင်ပေါ့အတန်အောင်တောင်းတာ asset why using this app ကိုပြောနေတယ် allow အဲ့ဒါ phone နဲ့မှာရှိတဲ့အတန်တစ်ချင်းနေမှာပါလာတယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဖွင့်လို့ရတယ်ဖန်ရှင်ကဒီဖန်ရှင်ကကျတော့ဖုန်းကအတန်ဖုန်းကအတန်တိုင်းညော်လိုက်ဆိုတာဟယ်လိုဟယ်လိုဟယ်လို testing 1 2 3ဟယ်လိုအတန်ညင်ညင်ပါပဲเนาะဒါကတော့ schedule ပေါ့ schedule ကတော့ကိုဒါ time တွေပါထားလို့ရတယ်ဗျ time တွေပါထားလို့ရတယ်အချိန်ဘယ်အချိန်နဲ့ပေါ့တင်းလာလားအင်္ဂါလားဘယ်ချိန်ပွင့်မလဲပေါ့เนาะအမြဲ control လုပ်တာလို့ရတယ်ဗျဒီကောင်အမြဲဖွင့်တာလို့ရတယ်เนาะဒါဖန်ရှင်တွေကဒါတွေပဲပေါ့เนาะ